အလုံးမဲ့ရရှုနာမနဲ့ပြင်လာပါ Buster Limited Page ကနေပြီးပြန်လည်ချုပ်ဆိုပါတယ်ဒီနေ့ဖျားချေးစုတော်ကြောင့်ကျွန်တော်လည်းညတိုင်းမှာဖျားပို့ဆောင်ချင်ရအဖြစ်မျိုးထမှုတွေလိုက်လုပ်တယ်ပြန်လာပြီးနားတဲ့အခါမှာနားလို့မနေနိုင်ဘူးဖြစ်နေညီကောင်မတို့ကောင်းကောင်းနားလို့မရဘူးဘာကြောင့်လဲဆိုတော့တော်တော်လေးလည်းပူတယ်ထဲမှာလည်းနိုးစော်ချင်းခံရလို့ကျွန်တော်လာပြောတာဖြစ်ပါတယ်အရင်လည်းပူတယ်ရတယ်ဘူးသူကဒါကြောင့်အခုချိန်မှဖျားမရှာဘူးအခုချိန်မှလောကအရာတွေပဲဖျားဆိုတာမလို့သေးပါဘူးဆိုတဲ့အဖွဲ့တွေတကယ်ခင်ဗျားတို့ယင်သေးစရာပဲနော်ကျွန်တော်တို့ကတော့ကျွန်တော်တို့အခုတီးတဲ့အရာကျွန်တော်တို့တကယ်ကျွန်တော်တို့ထာဝရအသက်လည်းရတယ်ကျွန်တော်တို့လောကမှာဆိုရင်ချင်းကင်းမဲ့ဆိုတာနဲ့နေ့တိုင်းမှာပျော်ရွှင်ခြင်းတက်ခြင်းဝမ်းမြောက်ခြင်းနေနဲ့ကျွန်တော်တို့နေ့တိုင်းမှာဖရာရဲ့ကျေးဇူးတော်ခံစားရတယ်လို့ညီကောင်မောင်နှမတွေကိုလည်းရစေချင်လို့ကျွန်တော်နေ့တိုင်းလို့လာပြောပြနေတာဖြစ်ပါတယ်ညီကောင်မောင်နှမတို့အခုတခြားနိုင်ငံတွေကတော့နောင်တရကုန်ပြီဟိုအိန္ဒိယနိုင်ငံလည်းစွန့်လို့တင်တာနေစွန့်လို့ကုန်ပြီသူတို့နိုင်ငံကိုရိုနာဖိုင်းရအများဆုံးတည်တဲ့နိုင်ငံဖြစ်တယ်အခုကူးစက်ချင်းအများဆုံးခံရတဲ့နိုင်ငံဖြစ်နေတယ်အများဆုံးနဲ့လူသေးတယ်။ဘာကြောင့်လဲဆိုတော့သူတို့ရှိမှရှိနေတဲ့ရုပ်ထုစင်းတို့တွေကသူတို့ကမကက်တင်နိုင်တော့ဘူးဆိုတာသူတို့ကောင်းကောင်းသိသွားတဲ့အခါမှာအခုဧဝံဂေလိတရားတွေယေရှုဘုရားကကက်တင်နိုင်တဲ့ဘုရားဧဝံဂေလိတရားတွေသူတို့ကြားလာတဲ့အခါမှာအခုအဲ့ဒီရုပ်ထုစင်းတို့တွေသူတို့စွန့်လွတ်လိုက်တယ်။ကျွန်တော် line တွေမှာလည်းတွေ့ရမယ်နော်ပြီးရင်လည်းတည်နေမှာနော်အမျိုးမျိုးကြားနေရတယ်။ဘာကြောင့်လဲဒီနေရာတွေကတကယ်တော့နောက်ဆုံးသောကာလကိုဦးတည်နေပြီညီကောင်တော်မတို့ကျွန်တော်တို့မြန်မာနိုင်ငံလေအခုတခါမှဖြစ်မှုတဲ့အရာရှမ်းပြည်မြောက်ပိုင်းဆိုတာတခါမှမပူဘူးတဲ့နေရာအင်မတန်မှပူနေပြီကျွန်တော်တို့ဒီမှာအဲကိုလာတွေပါဝေထားရကုန်ပြီရှမ်းပြည်မြောက်ပိုင်းဆိုတာညီကောင်မောင်တို့ကြားဖို့မှာပါအေးချမ်းတဲ့နေရာကာလဖြစ်ပါတယ်နော်နေတဲ့နေရာဒေသဖြစ်ပါတယ်ဒါပေမဲ့အခုရှမ်းပြည်လည်းပဲတောင်တွေရှိနေတော့လည်းပဲအခုအင်မတန်မှပူနေပြီပူပြင်းနေပြီကျမ်းစာတစ်ချက်ကဒီလိုပြောတယ်ပေတရုနှစ်ပေအခန်းကြီး3ကျွန်တော်တစ်ချက်ဖတ်မယ်နော်အခုဖြစ်ပြနေတဲ့ကာလနဲ့ဆိုရင်တော့ကဘာမြေကြီးကအရန်ကြောက်ဖို့ကောင်းနေပြီဒါကြောင့်ကျွန်တော်နားတော့နားတယ်တော်ကောင်းကောင်းနားလို့မရအောင်အထဲမှာဝင်တာအရန်ဖြစ်တယ်တော့ဒီထဲမှာကြီးတဲ့သူတွေတယောက်ပဲဖြစ်ဖြစ်နှစ်ယောက်ပဲဖြစ်ဖြစ်ဖယားကိုရသွားရင်အရန်ကောင်းတဲ့အရာသာအရာဖြစ်ပြီဟာလေလုယာတခိုးဒီညခါလာတကယ်တော့အခန်းငယ်30သာရဖယားကြီးနင်းရသည်လာလိမ့်မည်ထိုနေ့၌မိုးကောင်းကင်သည်ကြီးစွာသောအတန်နှင့်တကွာပျောက်သွားလိမ့်မည်။လောကတတ်တို့သည်ပူအားကြီး၍ပြတ်ကြလိမ့်မည်။မြေကြီးကုန်မဆိုင်မြေကြီးပေါ်မှာပြုတ်လုသမျှသောအရာတို့သည်ကျွမ်းလောင်ကြလိမ့်မည်တဲ့။တခိုးကညမဲလာတယ်သူက။တော့တခိုးလေးဆိုတာတကယ်တကောင်ကျော်ကြီးတကယ်လူမသိသူမသိတဲ့အချင်းတို့သူလာခိုးကြတယ်။အထုံထုံနီးတူပဲလေဖယားကလည်းဒီနောက်ဆုံးသောနေ့ရက်ကာလမှာတခိုးလာတကယ်တော့သူလာမယ်လေ။ပြေမိုးကောင်းကင်ဒီကြီးစွာသောအတန်နဲ့တကွာပြောက်လောကတက်တို့ဒီပူအားကြီး၍ပြတ်ကြလိမ့်မည်တဲ့အခုလောကတက်အခုဒီလောကရပူအားကြီးပြီးပြတ်မယ်လေအခုရေခဲတောင်နေပြိုတယ်အခုနင်းတောင်ဆိုတာခက်ရှားရှားဖြစ်သွားပြီရေခဲတောင်လေးဆိုတာခက်ရှားရှားဖြစ်သွားပြီကဘာမင်းကြီးမှာအရန်အေးပါတယ်ဆိုတဲ့ကာလအရန်အေးပါတယ်ဆိုတဲ့မြို့တွေဒေသတွေတိုင်းတွေပြည်နယ်တွေနိုင်ငံတွေကခါရှာရှာပြစ်သွားပြီကျန်းစာကအရန်ပြေဆုံးနေပြီညီကောင်မောင်တို့လွန်ခဲ့တဲ့နှစ်ပေါင်း2000ကတည်းက2000ကျော်ကတည်းကနော်ဖခင်လူတွေနော်ယေရှုခရစ်တော်ဘုရားကိုယ်တိုင်ပရောဖက်ပြုချက်တွေကကျွန်တော်တို့ဒီနောက်ဆုံးသောကာလမှာကျွန်တော်တို့ generation တွေကရင်ဆိုင်နေရတယ်ဒါကြောင့်အခုအချိန်မှာကျွန်တော်တို့ဖခင်ကိုမရှာဘူးအခုအချိန်မှာကျွန်တော်တို့အသက်ရှင်တဲ့ဖခင်ကိုမကူးကွယ်ဘူးဥပိ္ပကပြုနေအောင်မယ်ဆိုရင်တကယ်အမင်္ဂလာနဲ့ထတ်ကြုံနေအောင်ပါပဲညီကောင်မောင်တို့တကယ်ဆုံးရှုံးနေအောင်မယ်တင်တို့ဘဝမှာကြောက်တရားတကယ်အခုဆိုရင်ထားလိုက်အဲယာကွန်ရှိတဲ့သူအဲကိုလာရှိတဲ့သူပန်ကာရှိတဲ့သူပတ်စံရှိတဲ့သူကတော့အခုအချိန်မှာအကောင်းဆုံးနေနိုင်ကောင်းနေနိုင်နေမယ်အေးစစ်စစ်ပဲသို့တော့ဘာမှမရှိတဲ့သူစင်ရဲမွဲတင်အိမ်ကလည်းတဲစုပ်လေးနဲ့ဆိုစဉ်းစားကြည့်မြင်အောင်ကြည့်ကြည့်ပါသူခင်ဗျာဘလောက်တောင်ပူမလဲအခုရာသီဥတုအရန်ပူနေတဲ့ကာလစဉ်းစားကြည့်သူ့နေရာမှာစဉ်းစားကြည့်တစ်ချက်လားအခုအချိန်မှာဖျားရဖို့အရန်ရေးကြည့်ရနော်ကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမြန်မာနိုင်ငံသားတွေစွန့်လွတ်တဲ့နာစွန့်လွတ်ဖို့လိုတယ်ကျွန်တော်တို့ကိုယ်ွယ်တဲ့အရာတွေကကယ်နိုင်လားကျွန်တော်တို့ကို
အသက်ရှင်လားမရှင်ဘူးလားကျွန်တော်တို့ကိုကဲတင်နိုင်လားဒုက္ခပြဒနာကနေနောက်တမလုံးငရဲကနေကဲတင်လားကဲတင်နိုင်လားမကဲတင်နိုင်ဘူးလားဆိုတော့အခုကာလမှာကျွန်တော်တို့မီးစမ်းကြီးဖို့အကောင်းဆုံးအချိန်ပဲအာမင်လူများနိုင်ငံတွေကတော့စွန့်လုံတင်တာစွန့်လုံလူများနိုင်ငံတွေကတော့ပြက်ပြက်ရက်ကုန်ပြီဖခင်ဘက်အသက်ရှင်တဲ့ဖခင်ကိုရတော့ကြောင်းမယေရှုဘုရားကိုဒါကြောင့်ကျွန်တော်တို့နိုင်ငံကောင်းကြီးခံစားဖို့ကျွန်တော်တို့နိုင်ငံအလင်းရဖို့ကျွန်တော်တို့နိုင်ငံဖခင်ကောင်းကြီးခံစားဖို့ကျွန်တော်တို့အသက်ရှင်တဲ့ဖခင်ကိုကိုးကွယ်ဖို့အင်မတန်မှအရေးကြီးပါတယ်အသက်ရှင်တဲ့ဖခင်ကိုရဖို့အင်မတန်မှအရေးကြီးပါတယ်ညီကောင်မတော်တို့သူပြင်ယုံကြည်သူများလည်းအရန်အရေးကြီးတယ်ကျွန်တော်တို့ဖခင်ပေးထားတဲ့ကယ်တင်ခြင်းအခမဲ့ဖခင်ပေးထားတဲ့စုကျေးဇူးဘိတ်သိက်တွေကိုကျွန်တော်တို့ကဘာလို့ကြလဲမယုံကြည်သူကိုပြန်လဲဝင်ငှမှုမလုတ်ပဲနဲ့အချင်းချင်းအသင်းတော်တွေတိုက်ခိုက်ကြတယ်အမှုတော်ဆောင်အချင်းချင်းတွေတိုက်ခိုက်ကြတယ်ယုံကြည်သူအချင်းချင်းတွေတိုက်ခိုက်ကြတယ်ဖခင်လိုတော့မရှိဘူးဖခင်တင့်ကိုပေးထားတဲ့ဗိသိက်စုကျေးဇူးကောင်းကြီးမင်္ဂလာတွေကတပါးသူအတွက်ပြန်ပြီးတော့ဝင်ငှဖို့ဖြစ်တယ်ကျွန်တော်တို့ကမဟုတ်ဘူးအသင်းတော်အချင်းချင်းတွေပြန်တိုက်ခိုက်နေကြတယ်ယုံကြည်သူအချင်းချင်းတွေပြန်တိုက်ခိုက်နေကြညီကောင်မတော်တို့ယုံကြည်သူခရစ်ယာန်များလည်းနှောင့်ထရပါနှောင့်ထရပါဒီနေ့မယုံကြည်သူများလည်းပဲကျွန်တော်တို့အသက်ရှင်တဲ့ဖခင်ကိုမြည်စမ်းပါယေရှုခရစ်တော်ဘုရားကကဲတင်နိုင်လားမကဲတင်နိုင်ဘူးလားညှိစမ်းကြည့်ပါညှိစမ်းပြီးတော့မှယုံကြည်လက်ခံပါသင်တို့ဘဝအတွက်မင်္ဂလာဖြစ်စေလာလိမ့်မယ်ဖြစ်ပါလိမ့်မယ်မင်္ဂလာအာမင်ကျွန်တော်ရှောက်မပြောဘူးနော်အခုကျမ်းစာအရင်ပြည့်စုံနေပြီကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအသိတနာမကောင်းတယ်လောကမှာနေတဲ့အခါမှာလဲစင်စင်ရဲရဲနဲ့မွဲတေဆုပ်ပြတ်တာပြီးသွားတဲ့အခါမှာလဲငရဲမှာပူအယက်ဇာဇာမိလောင်နဲ့ငရဲမှာမိအင်းနှခါနာပေါ့နှခါနာမှာဒါကြောင့်အခုအချိန်မီတယ်အခုအချိန်မီတယ်တင်းတို့အားကိုးနေတဲ့တင်းတို့ကိုးစားနေတဲ့တင်းတို့ကိုးကွယ်နေတဲ့ပတ်စံနေရတဲ့ဒုတိယဖျားဆိုတဲ့ပတ်စံတွေကလည်းတင်းတို့ကိုတကယ်တော့မကယ်နိုင်ဘူးညီကောင်မတို့ဒါကိုနှောင့်တရပါအဲ့ဒီပတ်စံတွေကတင်းတို့ကိုစစ်မှန်တဲ့ငြိမ်သက်ခြင်းမပေးနိုင်ဘူးစစ်မှန်တဲ့ဝမ်းမြောက်ခြင်းမပေးနိုင်ဘူးစစ်မှန်တဲ့အောင်မြင်ခြင်းမပေးနိုင်ဘူးသင်တို့အသက်ကိုလုံခြုံမှုမပေးနိုင်ဘူးကျွန်တော်ပြပြမယ်ယေရှုခရစ်တော်ဘုရားကိုသင်မြည်စမ်းကြည့်သင်အရာခတ်သိမ်းကိုလုံခြုံမှုပေးနိုင်တဲ့ဘုရားဖြစ်တယ်ကျွန်တော်ခုနကနှိုးထမှုအတွက်ကျွန်တော်တွားပြီးတော့မှနှိုးထမှုလုပ်ပြီးကျွန်တော်ပြန်လာနားတဲ့အခါမှာကျွန်တော်မနေနိုင်ဘူးအထက်မှာအရင်ပူတာပဲကွာလို့ငါတို့တော့မှဘုရားသိရတဲ့အတိုင်းဒီလိုခံနေဘုရားမသိရတဲ့သူဘယ်တော့တနာဖို့ကျွန်တော်ဒါကြောင့်ကျွန်တော်လာတက်ပြောတာဖြစ်ပါတယ်တယောက်နောင်တရပါအခုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေလူငယ်တွေမှာစနားထောင်ပါဂိမ်းထဲမှာအချိန်ကုန်နေတော့နဲ့ညီငယ်ညီမငယ်တို့အကိုတွေလည်းရှိမှာပါအဲ့ဒီဂိမ်းကညီကိုတွေကိုမောင်နှမတွေကိုစစ်မှန်တဲ့ညီသက်ချင်းမပေးနိုင်ဘူးတကယ်ဒုက္ခရောက်လာတဲ့အခါအဲ့ဒီဂိမ်းကထမင်းမကျွေးဘူးအဲ့ဒီဂိမ်းကခမရတို့ရဲ့နော်ဘယ်လိုပြောရမလဲဘဝကိုလုံခြုံမှုမပေးနိုင်ဘူးဒီကြောင့်ကျွန်တော်တို့ဖျားကိုရှာရအောင်အသက်ရှင်တဲ့ဖျားကိုရှာပြီးတော့မှကိုးကွယ်ရအောင်အဲ့ဒီဖျားအလိုတော်တိုင်းကျွန်တော်ပြမယ်ဂီတာကလူလောက်တာဖြစ်တယ်ဒီဂီတာကိုလူလောက်တာတနည်းအားဖြင့်လူကဖန်တီးထားတာဖြစ်တယ်ဖန်တီးထားတဲ့ကြောင့်အဲ့ဂီတာရဲ့အကြောင်းကိုလူကကောင်းကောင်းသိတယ်ဂီတာကဘယ်လိုပုံစံလောက်တာအဲ့ဒီဖန်တီးတဲ့သူကဖန်တီးရှင်ပေါ့ကောင်းကောင်းသိတယ်ခုနှစ်တူပဲတင်းနဲ့ကျွန်တော်ကိုဖန်ဆင်းနဲ့ဖန်ဆင်းရှင်ဖျားဆိုတာလည်းရှိတယ်နော်ကျွန်တော်တို့ကဖန်တီးခံနေမဟုတ်ဘူးကျွန်တော်တို့ကဖန်ဆင်းခံနေဖြစ်တယ်ဖျားကကျွန်တော်တို့ကိုဖန်ဆင်းတဲ့သူတွေဖြစ်တယ်ဖန်တီးရမဟုတ်နှာခေါင်းကတမျိုးစောက်လေးနဲ့ twin လက်တွေခြေထောက်တွေနော်ရုပ်တုလောက်ပြီးလောက်တာမဟုတ်ဘူးကျွန်တော်တို့လူတွေကိုဖန်ဆင်းနဲ့ဖန်ဆင်းရှင်ဖျားဆိုတာရှိတယ်အဖန်ဆင်းရှင်ဖျားဒုတိယအချိန်ကြွလာတော့မယ်အခုကဘာမြေကြီးပူအားကြီးပြီးပြက်လိမ့်မယ်လေအခုအရန်ပူနေပြီဒီချက်ပူဖို့ပဲရှိနေအရက်ပူပြီးတော့မှလောကမှာရှိရှိသမျှအားလုံးကလောင်ကျွမ်းသွားလိမ့်မယ်လို့ပြောနေတယ်။အခုကားလမ်းမှာအရန်ပူတဲ့ကတ္တရာလမ်းဆိုရင်စီလေဒီဂျိုက်ကွက်လေးကတ္တရာရန်ပူတဲ့ဂျိုက်ကွက်လေးပါတယ်ရှိမယ်ဆိုစီသွားထည့်ပြီးတော့ကြက်ဥကြော်စားလို့ရတဲ့ကားလာဖြစ်ပြီ။တအားပူနေပြီ။ဒါကြောင့်ညီကောင်မောင်တို့နောင်တရပါ။အခုကျွန်တော်ပြောနေတာမြန်မာလို့မြန်မာစကားအကယ်၍နားလေတဲ့သူများနောင်တရပါ။ဟာဘလို့နောင်တရမလဲငါနောင်တမရတော့ငါဘလို့အသက်ရှင်တဲ့ဘုရားကိုမြည်ဆန်းယေရှုဘုရားရေကျွန်တော်ကျမကိုတက်တည်ပြပါကျွန်တော်ကျမငရေလည်းမတွားခြင်းဘူးယခုဘဝ
ခက်ခဲပြဿနာကနေလဲလွတ်မြောက်ခြင်းနဲ့ဆိုပြီးတော့မှဘုရားကိုရှာပါအဲ့လိုအော်ခေါ်ပါအားလုံးကိုချစ်လို့ပါညီကောင်မတို့မတို့ကျွန်တော်ကမြန်မာနိုင်ငံသားဖြစ်တယ်လေမြန်မာနိုင်ငံသားဖြစ်တဲ့ကြောင့်မြန်မာနိုင်ငံမှာရှိတဲ့ညီကောင်မတို့မိဘဆရာသမားအားလုံးကိုကျွန်တော်ချစ်တယ်ချစ်တဲ့အတွက်ကြောင့်ဒီဘဝတွေမဟုတ်ဘူးနောင်ဘဝမှာလည်းငရဲကနေလွတ်မြောက်စေခြင်းလို့ဘယ်ဘုရားကကဲတင်နိုင်လဲဆိုတာအရင်အရေးကြီးတဲ့ကာလဖြစ်တယ်အာမင်ဒါကြောင့်ယေရှုခရစ်တော်ဘုရားကတော့အာမခံချက်ပေးတဲ့ဘုရားဖြစ်တယ်နော်။ငါဒီလန်ခီးအသက်တမန်တရားလို့ပြောတယ်။ तू ကလန်ခီးပဲဘယ်လန်ခီးလဲ။နောင်တမလို့မှငရဲကနေကောင်းကင်ကိုသွားဖို့ရန်အတွက်လန်ခီးက तू ပဲဖြစ်တယ်။ငရဲကနေလွတ်မြောက်ပြီးတော့မှကောင်းကင်ရောက်ဖို့ရန်အတွက် तू ကလန်ခီးဖြစ်တယ်။ဘလို့လွတ်မြောက်လဲ။ तू ကိုယုံကြည်ရင်မိမိအသက်တခင်ကယ်တင်ပိုင်းရှိပြီးယုံကြည်ရင်ကောင်းကင်နိုင်ငံကိုရောက်မှာ तू ကလန်ခီးဖြစ်တယ်။နောက်တစ်ခုကဘာလဲ။အသက်လို့ပြောတယ်။ဘာအသက်လဲ။ကျွန်တော်တို့လူတွေကလောကမှာနေတာခဏတာအသက်ပဲရတယ်။ဒါပေမဲ့အဲ့ဒီယေရှုခရစ်တော်ကိုယရင်တော့ထာဝရအသက်ကောင်းကင်နိုင်ငံအိုချင်းနာချင်းတည်ချင်းကင်းမဲ့တဲ့ကောင်းကင်ရွှေပြည်ရောက်မှာဖြစ်ပါတယ်။ကောင်းကင်ရောက်ရင်အိုချင်းလည်းမရှိတော့ဘူး။လူကအိုတက်တယ်။ကောင်းကင်ရောက်မအိုတော့အမြဲတမ်းနှုတ်ပြုံနေတယ်။နာချင်းလည်းမရှိတော့ဘူး။အော်နေမကောင်းဘူးကွာ။ဘာဖြစ်တယ်ညာဖြစ်တယ်အဲ့ဒါလည်းမရှိတော့ဘူး။နာလည်းမနာတော့။တည်လည်းမတည်တော့ဘူး။ဘလောက်ပျော်စရာကောင်းလဲညီကောင်မတို့မတို့။အဲ့တော့ကျွန်တော်တို့ကလောကမှာအခုအသက်ရှင်စဉ်ခါမှာအဲ့ဒီကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်ကျွန်တော်တို့ကိုနီးကိုဟာနဲ့စူးစမ်းပြီးမရောက်လို့မရဘူးကျွန်တော်ပြပြမယ်ဘာနဲ့ပဲရလဲဆိုယုံကြည်ခြင်းအပြင်ရတယ်ယုံကြည်ရင်ရတယ်ဘာကိုယုံကြည်ရမှာယေရှုခရစ်တော်ဘုရားကသင်ရဲ့အပြစ်ကြွေးတွေအတွက်လက်ဝါးကားတိုင်းမှာဆက်ခဲ့ပေးတာကိုသင်ယုံကြည်ရင်သင်ငရဲကလွတ်မြောက်မယ်အာမင်အရန်လွယ်တယ်နော်လွယ်တယ်လွယ်လုံးလို့ခတ်တာကမယုံတဲ့သူပါများတယ်။ဒါကြောင့်လွယ်လွယ်လေးပဲ။ဒါကြောင့်ကျွန်တော်အခုအဲမြန်မာနိုင်ငံအတွက်အထူးအခုအမျိုးမျိုးသောနော်ဒုက္ခပြဿနာတွေမျိုးမျိုးကြုံနေတယ်။ဟိုမျိုးကဘာဖြစ်သွားပြန်ပြီ။ဒီမျိုးမှာဘယ်နှယောက်တည်သွားပြန်ပြီ။ဟိုမှာဘာဖြစ်သွားမလဲ။ဗန်နီယာပိတ်စင်းရဲသားတွေကဒုက္ခရောက်တက်ကြီးရွယ်အိုတွေကကျွန်တော်အင်္ဂလီလိုက်လို့တဲ့အခါမှာလက်ကျိုးတဲ့သူနဲ့အသက်အရင်ကြီးနေကြပြီအသက်အရင်ကြီးနေပြီဟာအမေရေအဖိုးရေဘာကြောင့်ဒီလိုရောင်းစားရတာလဲသားသမီးတွေမရှိဘူးလားသားသမီးတွေရှိတယ်သားသမီးတွေမလိမ္မာဘူးသူကိုယ်ကိုယ်ကယုံကံပြီးတော့မှရှာဖွေစားတောင်းနေရတယ်တချို့ဆိုရင်မရှာနိုင်လို့လမ်းမှာထိုင်တောင်းနေသူတွေဘလောက်တနာဖို့ကောင်းလဲကျွန်တော်ကတော့ပြောလို့မိအေးနှခါနာယေရှုခရစ်တော်ဘုရားကိုမှမယထားရင်နောက်တမလုံးလည်းငရဲကိုသွားရအောင်ပါပဲတကြောင်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမိဘဆရာသမားညီကောင်မတို့မှအားလုံးကိုကျွန်တော်အရန်ချစ်တယ်ကျွန်တော်လည်းမြန်မာလိုပြောနေတာပါမြန်မာနိုင်ငံသားတယောက်ပါပဲအားလုံးကိုချစ်တယ်နိုင်ငံရေးတွေစီးပွားရေးတွေဟိုလူမှုရေးတွေအမျိုးမျိုးသောကျန်းမာရေးတွေနိုင်ငံရေးရှုပ်ထွေးခြင်းဖြစ်မဲ့ကျန်းတာထဲမှာပါတယ်စီးပွားရေးဖြစ်မယ်အနာရောဂါတွေဖြစ်မယ်ဒီရတွေမဖြစ်ဘူးဆိုရင်ရောလူကမတည်တော့ဘူးလားတည်ရမှာပဲလေညီကောင်မောင်တို့တည်သွားကြရမှာပဲဒါကြောင့်အခုချိန်မှာကျွန်တော်တို့ကတည်တာမတည်တာခဏထားအောင်ထာဝရအသက်ရဖို့ရည်ကြီးတယ်ထာဝရအသက်ကဘယ်သူပေးနိုင်လဲအခုလိုမျိုးဒုက္ခပြဿနာကြုံနေတာဘယ်ဖျားကယ်နိုင်လဲဆိုတာယခုကာလမှာအကောင်းဆုံးရှာဖွေတတ်ဖို့ရည်ကြီးတယ်ညီကောင်မောင်တို့ဒီကောင်တလောက်ပြောနေတယ်ယေရှုဖျားကျွန်တော်ပြပြနီးလန်းတစ်ခုကျွန်တော်ပြပြမယ်ကျွန်တော်ကိုမဆဲပဲနဲ့လေကျွန်တော်ဥပမာပြောရအောင်ဆဲခြင်းနဲ့ဆဲပါဆဲကြမှာပဲကျွန်တော်ကိုအဲ့ဒီဆဲခြင်းနဲ့စိတ်လေးကိုခဏလေးမျိုးသိပ်ပြီးတော့မှဒီချာလေးနားထောင်မင်းတို့ကျွန်တော်ကိုဆဲခြင်းနဲ့စိတ်လေးခဏလေးမျိုးသိပ်ပြီးတော့မှဒီကောင်လေးပြောတဲ့ယေရှုဖျားငါမဆဲသေးပဲနဲ့ငါအခုဒုက္ခရောက်နေတာငါခေါ်ကြည့်အောင်မှတကယ်ကယ်နိုင်တဲ့ဖျားဆိုကယ်ပေါ့ကွာမကယ်နိုင်ဒီကောင်ကအတိုးချပြီးဆဲမယ်ရတယ်ဆဲကြည့်ခမရစမ်းကြည့်ကြည့်အဲ့လိုလိုတကယ်မထူးဘူးဆိုရင်ခမရတကယ်နှလုံးသားနဲ့ခေါ်မကယ်ဘူးဆိုရင်ကျွန်တော်တာဝန်ယူရကွာတကယ်ကြီးမခုထူးဘူးဆိုရင်ခမရနှလုံးသားအကျဉ်းမဲနဲ့ခေါ်ရတာနဲ့မထူးဘူးဆိုရင်ကျွန်တော်ကြိုက်တယ်လို့ဆဲလို့ရတယ်ကြိုက်တယ်လို့ဆဲဒါပေမဲ့တေချာတစ်ခုကတော့ခမရတကယ်ဒုက္ခရောက်တဲ့သူဖြစ်ရမယ်ခမရတကယ်နှလုံးသားနဲ့ယေရှုဖျားကိုခေါ်တဲ့သူဖြစ်ရမယ်နောင်တနဲ့တကယ်ထူးတယ်ဘာကြောင့်လဲအသက်ရှင်နေဖျားဖြစ်တယ်လေသူ့ကိုခေါ်ရင်ထူးတယ်တဲ့ဒါကြောင့်မြန်မာနိုင်ငံကလိုနေတာသူ့ကိုခေါ်ဖို့ပဲမြန်မာနိုင်ငံမှာအခုကြီးကျယ်ဒုက္ခရောက်နေတယ်။အကြီးကျယ်ဒုက္ခရောက်နေတယ်။ကျွန်တော်ပြောပြမယ်။ရန်ကိုရန်ချင်းတုတ်ပြန်ရင်းနဲ့ဘာသာတရားတွေတုံ့ပြန်ပေးမယ်။ကြားဖို့မှာ
ရံမဲဖြစ်တယ်ရံမဲဖြစ်မယ်ကျိုးဆိုတာကဒီဘက်လဲဆွဲဒီဘက်လဲဆွဲတင်းနေမှာဆွဲပါမြန်အဲ့ဒီကျိုးကပြတ်သွားနိုင်တယ်အခုကျွန်တော်တို့ဘာသာတရားတွေကျွန်တော်တို့ကိုသုံးသင်ပေးတယ်လေဘာသာတရားတွေအများကြီးရှိတယ်ကျွန်တော်တို့ကိုဘယ်လိုသုံးသင်ပေးလဲမေတ္တာထားပါချစ်ချင်းမေတ္တာပွားများပါမသုံးသင်ပေးဘူးလားအခုမြန်မာနိုင်ငံကအများဆုံးပဲအဲ့လိုသုံးသင်ပေးမိဘဆရာတွေကအဲ့ဒီအဖွဲတွေကပဲအခုအချိန်မှာတယောက်နဲ့တယောက်အမုန်းတွေပွားတယ်ကျွန်တော်ပြပြမယ်ညီကောင်မတို့တို့ဘလောက်ပဲအပူမိဘလောက်ပဲတောက်လောင်နေပါစေကျွန်တော်တို့ကရေလေးနဲ့မေတ္တာရေနဲ့ကျွန်တော်တို့ပြန်ပေးရအောင်အခုအချိန်မှာဘာကြောင့်လဲဆိုတော့အခုအချိန်မှာလုံနေတာနောင်တတရားလုံနေပြီအခုအချိန်မှာကဘာမကြီးအရန်ပူနေပြီတယောက်နဲ့တယောက်ကျွန်တော်တို့တိုက်ခိုက်နေတာထက်အသင်းတော်တွေအချင်းချင်းယုံကြည်သူခရစ်ယာန်တွေအချင်းချင်းတိုက်ခိုက်နေတာထက်လူသားအချင်းချင်းအခုအချိန်မှာကျွန်တော်တို့မေတ္တာထားပြီးတော့မှအခုတဘာဝဘေးအန္တရာယ်တွေဘလို့ကြုံနေလဲအရန်ပူနေတယ်ပူနေတယ်ဆိုဘသူတွေခံနိုင်ရင်မရှိဘူးလေတကြီးရိုးတွေကလေးတွေခံနိုင်ရင်မရှိဘူးသူတို့အတွက်ဘလို့လှုပ်ဆောင်ပေးရမလဲအခုအချိန်မှာအကောင်းဆုံးအချိန်ပဲကဘာမကြီးကပူအားကြီးပြီးပြတ်မယ်လေဆရာကပြောတာဒါကြောင့်ကျွန်တော်အထူးကပြောပြချင်တာကတော့ချစ်ရတဲ့မိဘဆရာညီကောင်မတို့များမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေမြန်မာလူနားလည်တယ်ဆိုရင်တော့ဒီချာလေးနားထောင်ပေးပါအသက်ရှင်တဲ့ဘုရားကိုရှာပါအဲ့ဒီဘုရားကယေရှုဘုရားပဲကျွန်တော်နှစ်ဖူးတွေ့ဒူးတွေ့ခဲ့တာဖြစ်ပါတယ်ကျွန်တော်တေခမ်းနေကျွန်တော်ဘဝလမ်းဆုံးခန်းနေလေးမှာကျွန်တော်တေရမှာကြောက်လုံးလို့ပါကျွန်တော်ခေါ်ခဲ့တဲ့အခါမှာကျွန်တော်အသက်ပြန်ရှင်ဝင်ရတဲ့သူတစ်ယောက်ဖြစ်ပါတယ်ဒါကြောင့်မိဘဆရာညီကောင်မတို့လည်းအဲ့ဒီယေရှုဘုရားကိုယားစေခြင်း ਨੇ အဲ့ဒီယေရှုဘုရားယားရင်တင့်လက်ထဲမှာပတ်စံတပြားမှမရှိဘူးစားစရာတစ်ခုတစ်စီးမှမရှိတော့တဲ့အမြဲတမ်းပျော်ရွှင်နေတယ်ညင်သက်ဝမ်းမြောက်နေတယ်အာမင်အဲ့ဒီယေရှုဘုရားကိုမယားထားဘူးဆိုရင်တင့်လက်ထဲမှာတင်တိုက်နဲ့ကားနဲ့ရွှေငွေတွေတင်လိုချင်တဲ့လောကစည်းတိမ်တွေဘလောက်ပဲပိုင်ဆိုင်နေပါလိမ့်တင်နှလုံးသားထဲမှာညင်သက်ခြင်းမရှိဘူးအမြဲတမ်းပူလောင်နေဦးမယ်ဟာငါရှာတဲ့ငွေကငါ့ကိုကောင်းကျိုးလည်းမပေးပါလားဒီငွေကိုတန်တရားဖြစ်လာလိမ့်မယ်ဘာကြောင့်လဲဒီအတ္တိကဖြစ်တဲ့အသက်ရှင်တဲ့ဘုရားကိုသင်မရှာလို့ပဲလောကအရာတွေအားလုံးလောင်ကျွမ်းသွားမယ်လို့ခုနကချမ်းသာကပြောနေတယ်ဒါကြောင့်မိဘဆရာညီကောင်မတော်မများအထုခွန်အားပေးခြင်းနဲ့အသက်ရှင်တဲ့ဘုရားကိုရှာပါကျွန်တော်ဘဝတေခဏီဘသူမှလက်မခံနိုင်နဲ့ကျွန်တော်ဘဝဒီကနေ့ဘင်းစားအရန်ဆိုးမိုက်ခဲ့တဲ့သူတယောက်လူဆိုးလူမိုက်တယောက်ခေါ်ရင်ထူးတဲ့ဖခင်ကသင်ခေါ်ရင်လဲမိဘဆရာသမားတွေခေါ်ရင်လဲအဲ့ဒီဖခင်ထူးပါလိမ့်မယ်ဒါကြောင့်လူများနိုင်ငံတွေကတော့စွန့်လွန်တင်တာကိုစွန့်လွန်ကုန်ပြီကျွန်တော်တို့မြန်မာနိုင်ငံကောင်းချီးခံစားဖို့ရတဲ့ကျွန်တော်တို့လည်းရွေးချယ်မှုစုံပြတ်ချက်ချဖို့လိုတယ်အခုအချိန်မှာခေါ်ရအောင်လူတွေကိုမခေါ်ဘဲနဲ့ဖခင်ကိုခေါ်ရအောင်ကဲနိုင်လားမကဲနိုင်ဘူးလားဆိုစင်စားကြည့်နော်ကောင်းတာလုပ်ရင်ကောင်းတာရကြေးဆိုရင်ကိုကောင်းတာလုပ်နိုင်မှာကိုကောင်းတာရမယ်ဆိုဒါကိုကိုတိုင်းပဲကိုကိုကိုပဲကိုကိုွယ်နေရတဲ့တူတူပဲလေကိုလုပ်နိုင်မှရမှာကိုမလုပ်နိုင်မရဘူးဆိုဖျားတွေကိုကိုွယ်ကြမလို့ဖျားကိုကိုွယ်တယ်ဆိုတာကကိုမလုပ်နိုင်တဲ့အရာကို तू လုပ်ပေးနိုင်တာအဲ့ဒါကိုငါတို့ငါမလုပ်နိုင်တဲ့အရာကို तू လုပ်ပေးနိုင်တယ်အားအကြောင်ကိုကိုွယ်အဲ့ဒါကိုဖျားအသက်ရှင်နေဖျားလို့ခေါ်တယ်အခုကကျွန်တော်တို့ဖြစ်ပြနေတယ်ကျွန်တော်တို့ဘိုးစင်ပေါင်းဆက်မီယိုဖလာနော်ကိုကိုွယ်ခဲ့တဲ့ကျွန်တော်ကကိုကိုွယ်မှုတွေဘာတွေလဲကိုလုံးနိုင်မှကိုရမှာကောင်းတာလုံးမှကောင်းလာရမှာတရားစင်းတဲ့တင်ကိုတိုင်းကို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 ွယ်နေတာ ਨੇ တူတူပဲတင်မလုံးနိုင်တင်မရောက်တင်လုံးနိုင်တော့တင်ရမယ်အဲ့လိုကြီးလေအဲ့ဆိုတော့ဖခင်မလို့တော့ကျွန်တော်တို့ဖခင်ကိုကိုွယ်တယ်ဆိုတာကကျွန်တော်တို့မလုံးနိုင်တဲ့အရာကိုအဲ့ဒီဖခင်ကလုံးနိုင်ရမယ်လုံးပေးနိုင်ရမယ်ကျွန်တော်တို့ဒုက္ခရောက်နေတဲ့အခါမှာအဲ့ဒီဖခင်ကကယ်တင်နိုင်ရမယ်အဲ့ဒါကိုအသက်ရှင်တဲ့ဖခင်လို့ခေါ်တယ်ရှင်းရှင်းလေးရှင်းရှင်းလေးခေါ်ရင်ထူးတဲ့ဖခင်ဖြစ်တယ်အဲ့ဒါယေရှုခရစ်တော်ဖခင်တပါပဲကျွန်တော်ပြပြမယ်နော်ဘာသာလေးမျိုးရှိတယ်နော်တေချာလေးနားထောင်မယ်မွတ်စလင်ဟိန္ဒူဗုဒ္ဓဘာသာခရစ်ယာန်လေးမျိုးရှိတယ်ဘာသာတရားလေးမျိုးအရန်ကောင်းတယ်ကောင်းမှကောင်းအရန်ကောင်းတယ်တေချာစဉ်းစားကြည့်မကောင်းတာမိဘဆရာသမားညီကောင်မောင်တို့မှလည်းကျွန်တော်တို့လူတွေကမကောင်းဘူးလူတုံနေမင်းနဲ့ပါတာတဲ့ကောင်းတာလုံးရင်ကောင်းတာရမယ်တေချာစဉ်းစားကြည့်ကောင်းတာမလုံနိုင်ရင်မကောင်းတဲ့နေရာတော့မကောင်းတာမရအောင်ကောင်းတာမရအောင်အ
ဲ့ဒါတင်းကိုယ်တိုင်ကိုယ်ွယ်နေတာပဲဒါကြောင့်ဘာနဲ့တူလဲဆိုကိုလုံနိုင်မှာကိုရမှာကိုမလုံနိုင်ကိုမရဘူးဒါကြောင့်ကျွန်တော်တို့မလုံနိုင်ဘူးကျွန်တော်တို့လူတွေကမလုံနိုင်တဲ့အရာတွေအများကြီးရှိတယ်ဒါကြောင့်လုံနိုင်တဲ့ဖရားကိုကိုယ်ွယ်မယ်ဘယ်ဖရားလုံနိုင်လဲဘယ်ဖရားလုံပြီးလဲဒါကိုကျွန်တော်တို့ရှာပါရှာပါကဘာမြကြီးဒီထက်စိုးရုပ်ဘူးပဲရှိတော့တယ်ကျွန်တော်ကြိမ်နေတာမဟုတ်ဘူးကျွန်တော်ရှောက်ပြောနေတာမဟုတ်ဘူးကျန်းစာအတိုင်းကျွန်တော်ပြောနေတာကဘာမြကြီးဒီထက်စိုးရုပ်ဘူးပဲရှိတယ်အစာခေါင်းပါချင်းနေတာယူလာအောင်မယ်အခုဘာနေအရန်ကြက်ကုန်ပြီကျွန်တော်တို့အခုငွေတွေမြောက်များစွာဒီအပြောက်ဆုံးဝီနေတဲ့ဘုရားကအကောင်းကြီးပေးပြီးပို့ပေးတယ်ဘာနေထုတ်လို့မရတော့ထုတ်လို့ရရင်တော့အင်တမကြာနေပြီဒီမှာကျွန်တော်ပတ်ဆိုင်ရေးဒီမှာဒီမှာငွေ4000ပဲရှိတော့တယ်ထုတ်လို့မရဘူးငွေမရှိဘူးမလို့ငွေတော့ရှံထွက်နေအောင်ရှိဒါပေမဲ့ထုတ်လို့မရကြားတယ်အရင်လိုလွယ်လွယ်လေးဟာအခုတော့အခုမရတော့ပြောချင်တာကဒီငွေတွေကို focus ထားပါလို့ကျွန်တော်ပြောချင်တာမဟုတ်ဘူးဖျားပဲဒီငွေမရှိလို့လဲကျွန်တော်အေးစစ်ပဲမစားရလဲပါဖြစ်လဲယေရှုရှိတယ်လေလောကမှာစားစရာမရှိတော့မှကောင်းကင်ကဖျားစားစရာချပေးနေမယ်ဒါပဲအဲ့ဒီယုံကြည်ခြင်းမျိုးရှိပြီဘာကြောင့်လဲကျွန်တော်တို့ကိုးကွယ်တဲ့ယေရှုခရစ်တော်ဖျားကအသက်ရှင်နေညီကောင်မောင်မတို့ကျွန်တော်ရှောက်မပြောဘူးကြားပါစေကျွန်တော်ပြပြမယ်ဟင်းတစ်ခွက်ကောင်းမကောင်းဒံပေါက်တစ်ပွဲကောင်းမကောင်းကစားမကောင်းစားကောင်းမကောင်းကစားကြည့်မှသိရကျွန်တော်စားပြီးလို့ကျွန်တော်ကောင်းမှကျွန်တော်သိရအဲ့ဒီအရာတာဘလောက်ကောင်းလဲဆိုတော့ဒါကြောင့်ကျွန်တော်ပြောပြတာဒါကြောင့်မိဘဆရာညီကောင်မောင်မတွေလည်းအဲ့ဒီဒံပေါက်ဆိုလို့ယေရှုခရစ်တော်ဘုရားကိုမြည်စမ်းကြည့်ပါစားသုံးကြည့်ခေါ်ပိတ်ကြည့်တကယ်အသက်ရှင်နေပြရမယ်ကျွန်တော်အခုဒုက္ခရောက်နေတယ်ကဲနှလုံးသားပါဖို့တော့လိုတယ်နော်နှလုံးသားပါရဲ့ဒါနဲ့ခဘူတော့လို့ရမထူးရင်ကျွန်တော်တက်တလို့စားဆဲချက်တလို့လာဆဲလို့ပြန်ချက်တလို့ဆဲအဆဲဒီစီပဲဘာကြောင့်လဲကျွန်တော်နှစ်ဖူးတွေ့ဒူးတွေ့ခဲ့တာကျွန်တော်တေခန်နီးလူတယောက်ဖြစ်တယ်ကျွန်တော်တေခန်နီးလေးမှဖယောင်းခေါ်ခဲ့တာကျွန်တော်ကဲတင်ခဲ့တယ်တယောက်ချစ်ရတဲ့ညီကောင်မမများမိဘဆရာများကျွန်တော်တို့မြန်မာနိုင်ငံသားတွေမှာရွေးချယ်စရာနှစ်ခုပဲရှိတယ်ကိုလန်းကိုရှောက်မလားကိုလန်းကိုဖောက်မလားမဖောက်နိုင်ဘူးအခုဖြစ်ပြနေတဲ့အခြေအနေရဆိုကိုလန်းကိုဖောက်နေရတာ ਨੇ ပတ်စံနေရှိတယ်နော်အဲ့ဒီပတ်စံနေကလည်းကိုလန်းကိုကိုရဲ့အတ္တတာကိုရဲ့စိတ်နှလုံးသားကိုပျော်ရွှင်ခြင်းငြိမ်သက်ခြင်းဝမ်းမြောက်ခြင်းမပေးနိုင်ဘူးဒါကြောင့်ကိုလန်းကိုမရှောက်နိုင်ရင်ဖယားနဲ့တူရှောက်ပါလို့ကျွန်တော်ခေါ်အားပေးခြင်းအာမင်အာမင်ဆရာဆုတောင်းအာမင်ဟာလေလုယာဒါကြောင့်ကျွန်တော်တို့မြန်မာနိုင်ငံသားတွေအခုချိန်မှာမလုပ်ဖို့အရေးကြီးလေအသက်ရှင်နေဖယားကိုရှာပါကဘာမြကြီးပူအားကြီးပြက်မယ်လေအခုအရန်ပူနေပြီအရန်ပူနေပြီကျွန်တော်တို့ကိုချင်းစာလို့ပါဒီဗီဒီယိုဖိုင်ကြားပါစေမြန်မာပြည်တပြည်လုံးမကြိုင်းအောင်မနော်အငယ်ဆုံးသောသူတွေမစားနိုင်မတောက်နိုင်တဲ့သူတွေစင်းရဲနေတဲ့သူတွေအနာကပ်ပြောင်းနေတဲ့သူတွေတယောက်ဖြစ်ဖြစ်ကြားပါစေကြားပါစေတကယ်ချစ်လို့ပါမြန်မာနိုင်ငံမှာနေတဲ့အခါမှာအခုနေအရန်ပူစားစရာမရှိဘိုက်ကစားကလေးတွေကငိုအိမ်မာနေလည်းမရအပြင်မှာထွက်လဲအာဘိုက်ကစားအဆင်မပြေတေသွားတဲ့အခါမှာလည်းနောင်တမလို့မှာငရဲဆိုရင်မတန်ဘူးမိဘညီကောင်မောင်တို့ဒါကြောင့်အခုအချိန်မှာကျွန်တော်တို့ရွေးချယ်မှုမမားပါစေနဲ့ဖခင်ကိုရှာပါအသက်ရှင်တဲ့ဖခင်ဘယ်သူဘယ်ဖခင်လဲဆိုတာရှာပါအဲ့ဒါယေရှုဖခင်ပဲခေါ်ကြည့်ပါဘယ်လိုခေါ်ရမလဲယေရှုဖခင်တကယ်အသက်ရှင်တဲ့ဖခင်မှန်လေဆိုရင်ဒါသမီးအရင်ဒုက္ခရောက်နေတယ်ကဲပါအဲ့လိုလေးပဲခေါ်ကြည့်ပါတကယ်ပြောတာပါတရားရကန်တော့ကျွန်တော်အာမခံရတယ်ကျွန်တော်တို့ကတခါတလေကြာရင်အော်ငါဘန်ထဲမှာပတ်စံနေတိန်းထောင်နေချီရှိတယ်ငါအေးစေးရဲ့အေးစေးငါအိမ်မှာငါစားပြအပြည့်ရှိတယ်စံတွေအများကြီးရှိတယ်နော်ဝစ်စရာတွေအဝတ်တွေရှယ်ရှိတယ်အိုးကားရှိတယ်စီးပြည့်အဲ့ဒီအရာကိုကျွန်တော်တို့ကဟိုဘယ်လိုပြောရမလဲအုံနောက်ထဲမှာထဲတိုင်း focus ဘဟုပြုတ်ပြီးတော့အဲ့အရာတွေနဲ့အသက်ရှင်တာတကယ်တော့ညီကောင်မောင်တို့တို့အဲ့ဒီအရာကကျွန်တော်ခုနပြောသလိုစစ်မှန်တဲ့နှွေးထွေးလုံခြုံမှုမပေးနိုင်ဘူးနော်တင်ကိုကွယ်နေတဲ့ဒုတိယဖရာဆိုတဲ့ပတ်စံတာတင်းရဲ့အသက်တာကိုတင်းရဲ့စိတ်နှလုံးသားကိုငြိမ်သက်ခြင်းမပေးနိုင်ဘူးစိုးရင်ခြင်းမပေးနိုင်တယ်အခုဘန်ထဲမှာထဲထားတဲ့ပတ်စံတင်းတောင်ထားလိုက်ဟာအေးဘန်နေမထဲထားတဲ့ပတ်စံဒီဝါလီခံရတော့ပြီအဘလို့လုံးလဲဟာငါတော့ထုတ်တာမှာပဲတော့ထုတ်ရတယ်ထားလိုက်ပါတော့ဥပမာအတေးတောင်အိမ်မှာပြန်လာထားတယ်ဟောငါအိမ်ကိုဘယ်ချင်းလူများဓမြလာတိုက်မလဲမသိဘူးခစ်ကာလာအချင်းနေမကောင်းတော့ပြောချင်တာကဘာလဲတင့်မှာတိန်းတထောင်ရှိတင့်မှာညင်တက်ချင်းကိုမရှိတာဟိုမှာထားလဲမရ
စိတ်ပူဒီမှာထားလဲစိတ်ပူရှောက်ယူသွားတော့လဲစိတ်ပူပြေရောအဲ့တော့ပြောချင်တာကလောကအရာတွေငွေကြီးလားအမြင့်မြုပ်ကွာတေအားကိုးနေရတဲ့အရာတွေတင့်ကိုညီတက်ချင်မပေးနိုင်ဝမ်းမြောက်ချင်မပေးနိုင်ထာဝရအသက်လည်းမပေးဘူးဒါကြောင့်ကျွန်တော်အခုပြောသွားတာရှင်းရှင်းလေးယေရှုခရစ်တော်ဘုရားကိုခေါ်ပါခေါ်ဖိတ်နီးစမ်းကြည့်ပါအကိအများဘလို့ခေါ်ဖိတ်ရမယ်မသိတဲ့သူကျွန်တော်မက်ဆေ့ချာမှာလာပြီးတော့စကားပြောပါခုနကညီလေးတယောက်လည်းလာ join နေတော်တော်များများကျွန်တော်ကိုလာမေးကြတယ်ယေရှုဘုရားကိုဘလို့နီးစမ်းမလဲအကိုညီလေးဘလို့ခေါ်ရမလဲတချို့ anti ကြီးနေဆိုရင်ဟာကြောက်ကက်ယောဂတချို့ဆိုရင်ဒီ AIDS တချို့ဆိုရင်ဒီကင်ဆာယောဂဖြစ်နေတာဘလို့ခေါ်ရမလဲတခြားဘာသာဝင်တွေဖြစ်တယ်သူတို့ဖခင်ကိုသူတို့မီးစမ်းချင်ကြတယ်ကျွန်တော်အဲ့လိုမျိုးသူတို့ပြန်ပြောပြတယ်ဒါကြောင့်ဘလို့ခေါ်ရမယ်မသိတဲ့သူတွေအတွက်ဘလို့ဆုတောင်းရမယ်မသိတဲ့သူတွေကျွန်တော်ကို messenger မှာလာပြီးတော့မှပြောပါကျွန်တော်အမြဲတမ်းဖြေပေးပါတယ်ခင်ဗျเนาะဖခင်အတွက်ဆိုကျွန်တော်အမြဲတမ်းဖြေပေးပါတယ်ကျွန်တော်ညီကောင်မောင်တို့အတွက်အမြဲတမ်းအားပါတယ်เนาะဒါကြောင့်ဒေချာလေးကျွန်တော်လည်းဘယ်လိုပြောမလဲရင်ကြီးကြီးလေးနဲ့ပေါ့เนาะကျွန်တော်တစ်ချက်တစ်ချက်ကျွန်တော်អော်ပြောမိရင်မိဘဆရာသမားညီကောင်မောင်တို့များခွင့်လွန်ပေးပါကျွန်တော်ရစေချင်လို့ပါရစေချင်လို့ပါ။ထာဝရအသက်ရစေချင်လို့ပါ။ပြီးရင်တော့ကျွန်တော်ကျမ်းမာရေးဘိုက်ဖိုင်ထဲမှာအဆုံးသတ်ချင်ပါတယ်။ဤအရာအလုံးစုံတို့ဒီအကုန်စင်ပျောက်ပြက်သုံးပျောက်ပြယ်လေးမည်။မိုးကောင်းကင်ဒီမိနစ်ပြည့်၍လောကတတ်တို့ဒီပူအားကြီးလေအရေးပြော်သောနေ့ဖြစ်သောဖျားသခင်၏နေ့လင်းမြန်လာနေသည်ကိုသင်တို့မျှော်ရှုလေ။တန်ရှင်းစွာကြင်ကြံပြောဆိုခြင်းဖျားဝေနိုင်မှုလို့ခြင်းအဖြစ်အဘယ်သို့တော်သူဖြစ်အပ်သည်ကိုတည်ပြုလောလေ။ဒီလောကအရာတွေအခုကျွန်တော်တို့ focus ထားဖို့ဟိုပြုနေပြီအသက်ရှင်နေတဲ့အရာပါလဲငွေအရေးပျော်သွားမယ်တဲ့ကားတွေတိုက်တွေအရေးပျော်သွားမယ်တဲ့ကျွန်တော်တို့ဒီခန္ဓာကိုယ်ကြီးလှဖို့အသက်ရှင်ဖို့ကျန်းမာဖို့ခြင်းနေစော့တယ်မကောင်းလားကောင်းပါတယ်လောက်ကြကောင်းပါတယ်ဒါပေမဲ့အဲ့ဒီအရေးကြီးတာအဲ့ဒီအရာကသင်္ခါရနော်ခဏတာလေးပဲနော်ဒီရုပ်ကလက်ကြီးကတည်သွားရင်အဲ့ဒီ body fresh တာလား body spray ချလားရွှေငွေတွေလားလက်ကောက်တွေအပြည့်ဝတိတ်ထောင်နေရှိပတ်စံအီကိုင်တွေပါဆုံးကားမာစီးတီးလား BMW လား Lexus လား C တည်သွားရင်အဲ့ဒီရုပ်ကလက်ကြီးကလေအဲ့ဒီကားတွေလည်းဘာမှယူသွားလို့မရဘူးဘာမှယူတော့အကုန်လုံးထားခဲ့ရမှာငါဟိုတတိယောက်ပေးနှုံးဆိုရင်တော့မှသွားပြီးတော့မှပေးခိုင်းလို့မရဘူးသူ့ဘာသူယူချင်တဲ့လူယူသွားမှာပဲဒါကြောင့်အရေးကြီးတာအသက်ဝိရင်တော့ဒီယုတ်ကလတ်ထကျွန်တော်တို့အထဲမှာရှိတဲ့ဒီအဝိယင်ဒီဝိယင်ကြီးကထာဝရအသက်ကဲတင်ချင်းရပြီလားထာဝရအသက်ရပြီလားဘာကိုပြောတာလဲသင်ရဲ့အပြစ်ကြွေးတွေအားလုံးဝိကျွေးဝိနာအားလုံးကိုယေရှုဘုရားလက်ဝါးကတည်းကဆက်ခဲ့ပေးတာကိုသင်ယုံကြည်စိတ်ချလက်ခံပေးပြီလားသင်ရင်သင်ရဲ့ဝိယင်ငရဲကလွတ်မြောက်ပြီးကောင်းကင်ရောက်မယ်ဆိုတာယုံကြည်လက်ခံပြီလားအဲ့ဒါကိုကဲတင်ချင်းလို့ခေါ်တယ်အဲ့ဒါရပြီလားအာမင်အာမင်အာမင်အဲ့ဒါရပြီလားညီကောင်ဘာမြကြီးကဘူအားကြီးပြီးပြန်တော့မယ်နော်ချင်းချောင်းနေတာမဟုတ်ဘူးတကယ်ဖြစ်နေတာအရန်အားကိုရတဲ့အမေရိကနိုင်ငံလဲအမဟိုအရေးဒီအရေးဟိုအရေးသူ့ပြည်တွင်းရင်းနဲ့တွေရှုပ်ရှက်ခတ်နေပြီအရန်အားကိုရပါတယ်ဆိုတော့လူများနိုင်ငံတွေတရုတ်လားကိုရီးယားလားဂျပန်လားသူဟာနဲ့သူဖြစ်နေပြီပြည်တွင်းစစ်လားဘလို့လဲပြည်တွင်းထဲမှာဘာယောဂဘလို့ဘလို့တွေဖြစ်နေပြီအရေးကြီးတာဟိုနိုင်ငံဒီနိုင်ငံဟိုလူဒီလူဟိုကောင်းကဟိုဟာကိုအားကိုးတာတဲ့သာရဖျားဆိုတဲ့ယေရှုခရစ်တော်ဖျားဝယ်အားကိုးစမ်းပါညီကောင်မတို့အားကိုးကြည့်ပါမိစမ်းကြည့်ပါလို့ချစ်လို့ပါအားလုံးကိုအရင်ချစ်လို့ပါကျွန်တော်ဆရာကြီးလည်းမဟုတ်ပါဘူးတော်လို့တက်လို့ကျွန်တော်လာပြောနေတာမဟုတ်ပါဘူးဒါမဲ့ကျွန်တော်မှတည်ရအရာတစ်ခုရှိတယ်အဲ့ဒါပါလဲဆိုကျွန်တော်ကသာရအသက်ရတယ်ကျွန်တော်ရဲ့ဝိညာဉ်ကကောင်းကင်နိုင်ငံရောက်မှာကျွန်တော်ရဲ့ဝိညာဉ်ဒီအသွေးသားလဲကျေးဇူးတော်ကြောင့်ပါအောင်ပါအရှင်လက်လက်ချီဆောင်နေပါအောင်ပါဘာကြောင့်လဲကျွန်တော်ငရဲမကြတော့ဘူးဘာကြောင့်လဲကျွန်တော်ကောင်းလို့မဟုတ်ဘူးယေရှုခရစ်တော်ဘုရားကကျွန်တော်အတွက်ကျွန်တော်ရဲ့အပြစ်တွေအတွက်လက်ဝါးကတိုင်းမှာအသေးခံပြောချင်တနည်းအားဖြင့်ရည်တရာခြေခဲ့ပြီးတာအဲ့ဒါကိုကျွန်တော်ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်ကငရဲနဲ့မဆိုင်တော့ဘူးဒါကြောင့်ကျွန်တော်ပြောပြနေတာမိဘဆရာညီကောင်မောင်တို့များဒါကိုမီးစမ်းကြည့်ပါမထီမဲ့မင်းမပြုတ်ပဲနဲ့ငါသားဆဲနေပြီနော်ဒီကောင်တော့ဘာလို့လာပြောနေလဲမသိဘူးနိုင်ငံကြီးကတလောက်တဲတံဖြစ်နေပါစမှာပဲဒီကောင်ကဒီဘာသာထဲမှာလာဆိုဘာသာအကြောင်းကျွန်တော်ပြောနေတာမဟုတ်ဘူးကျွန်တော်ပြောနေတာဘာသာအကြောင်းပြောနေတာမဟုတ်ဘူးယေရှုခရစ်တော်ဘုရားအသက်ရှင်နေဘုရားနဲ့မိတ်ဆက်ပေးနေတာအခုဖြစ်ပျက်နေတဲ့ဒုက္ခပြဿနာအားလုံးကလည်းကယ်တင်နိုင်တဲ့ဘုရားဖြစ်ပါတယ်တကယ်ပါတကယ်ပါသာရအသက်ရစေခြင်းနဲ့အရေးကြီးတာကလူမှန်ရင်သင်ကယ်တင်ခြင်းရဖို့ပဲသ
တင်ကိုကဲ့တင်ပေးတဲ့ဖရာအရာခတ်သိန်းကလည်းကဲ့တင်ပေးနိုင်တဲ့ဖရာကိုသိယုံကြည်လက်ခံထားပါလို့ခွန်အားပေးနေအဆုံးသက်ပါတယ်အာမင်ဒါကြောင့်ဒီနေ့ကျွန်တော်ပြောသွားတဲ့အခါမှာစကလုံးနည်းနည်းချမ်းတဲ့အရာတွေပြီးရင်နည်းနည်းအော်ပြောမိတဲ့အရာတွေဟို performance တိအဟိတ်နဲ့ဟာနဲ့ဒီလိုအာကီသွေးပြီးတော့ခေါ်လိုက်တဲ့အခါမှာနည်းနည်းမိဘဆရာတွေရဲ့မျက်စိအမြင်မှာနာကြားခြင်းတွေမှာနည်းနည်းလောက်ရိုင်းသွားတယ်ဆိုရင်ကျွန်တော်ကိုခွင့်လွှတ်ပေးပါကျွန်တော်နူးညွတ်တောင်းပန်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရစေချင်လို့ပါ။အားလုံးကိုကျွန်တော်ရစေချင်ပါတယ်။အထူးသဖြင့်မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကအရန်ဒုက္ခရောက်နေတဲ့အခါမှာဒီဟာပဲကဲတင်နိုင်တယ်ဆိုတော့ကျွန်တော်ပြောချင်လို့ပါ။ကဲတင်ပေးနိုင်တယ်ဆိုတာကိုဒီဖရားပဲကဲတင်ပေးနိုင်တယ်ဆိုတော့ကျွန်တော်လာပြောပြလာပါ။အာမင်။ကျေးဇူးတင်ပါတယ်။ဒါကြောင့်ချားနေတဲ့သူရောက်စီတိုင်းအနာရောဂါရှိပါကကဲတင်ချင်းမရသေးတဲ့သူဖြစ်ပါကကျွန်တော်အရှိကနေတိုင်ပေးမယ်အနောက်ကနေလိုက်ရုပ်ပေးပါသခင်ယေရှုဖရာကျွန်တော်ကျမသည်အပြစ်သားဖြစ်ပါ၏ကျွန်တော်ကျမရဲ့အပြစ်တွေကိုစားအနာရောဂါကိုစားငရဲသွားရမယ့်ကိုစားသခင်ယေရှုဖရာသည်လက်ဝါးကားတိုင်းမှာအသေးခံအသွေးသွန်းတကြိုပေးခဲ့ပြီးသုံးရက်မြောက်တဲ့နေ့မှာဒီချင်းမှန်ကိုအောင်မြင်ခဲ့တဲ့ဖရားဖြစ်တယ်ဆိုတာကျွန်တော်ကျမနှလုံးသားဖြစ်ယုံကြည်၍နှုတ်ဖြစ်ဝန်ခံပါ၏ကျွန်တော်ကျမသည်ငရဲနဲ့မဆိုင်တော့ပါအနာရောဂါနဲ့မဆိုင်တော့ပါကောင်းကင်နိုင်ငံသားဖြစ်ပြီးဖရားသားဖြစ်ပြီးဖြောင့်မတ်တော်သူဖြစ်ပြီးယခုမှစ၍ယေရှုဖရားကျွန်တော်ကျမ၏နှလုံးသားထဲ၌အုပ်ဆိုးပါလမ်းပြပါကောင်းချီးပေးပါအသုံးပြုပါယေရှုနာမ၌ဆုတောင်းပါ၏အာမင်အာမင်အာမင်တကယ်ထာဝရတည်းရသွားပြီအာမင်ပြန်တွေ့မယ်နော်အားလုံးပေါ်ဘုရားကောင်းချီးပေးပါစေအစကနေနားမထောင်ရတဲ့သူတွေများအစကနေပြန်ပြီးတော့မှခွန်အားယူပါကဘာမြေကြီးပူအားကြီးပြီးပြတ်တော့မယ်ဒီထက်ပူလာရင်ဒီထက်ဘုရားကိုကူစားဖို့ပဲလိုတယ်ဒါကြောင့်အချိန်မီဘုရားဘက်ပြန်လဲကြပါအသက်ရှင်တဲ့ဖရာကိုယုံကြည်လက်ခံပါလို့ထမှန်ပြောကြရင်းနဲ့မှအစီအစဉ်ကိုအဆုံးသတ်ပါတယ်။ကျားနာသူမိဘဆရာညီကောင်မတော်မအရောက်စီတိုင်းမှာဖရာသခင်အထူးကောင်းချီးပေးပါစေ။အာမင်အာမင်ဖမ္မာလက်ပြော